ပြည်အောင်စုလွှတ်တော်ကဖွဲ့စည်းပေးထားတဲ့ဖွဲ့စည်းပုံပြင်ဆင်ရေး45ဦးပူးပေါင်းကော်မတီကနေရခိုင်မျိုးသားပါတီကကိုယ်စားလှယ်2ဦးဒီနေ့နှုတ်ထွက်စာတင်လိုက်ပါတယ်ဖွဲ့စည်းပုံပြင်ဆင်ရေး45ဦးပူးပေါင်းကော်မတီမှာအဖွဲ့ဝင်တွေဖြစ်ကြတဲ့ရခိုင်မျိုးသားပါတီကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်ကျော်စံနဲ့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးမြင့်နိုင်တို့ကကော်မတီမှာဆက်ပြီးပါဝင်မှုဆန္ဒမရှိတော့တာကြောင့်ပူးပေါင်းကော်မတီအဖွဲ့ဝင်ဖြစ်ကနေထွက်ခွင့်ပြုဖို့ကော်မတီဥက္ကဋ္ဌစီကိုဒီနေ့ရက်စွဲနဲ့နှုတ်ထွက်စာတင်လိုက်တာပါ2008ခြေခံဥပဒေပြင်ဆင်မှုအတွက်45ဦးပါပူးပေါင်းကော်မတီအနေနဲ့နိုင်ငံရေးပါတီတွေအကြံပြုထားတဲ့အချက်ပေါင်း 3,000 ကျော်ကိုအခြေခံတဲ့ဥပဒေကြမ်းတစ်ရက်ရေးဆွဲဖို့ပြင်ဆင်နေတာဖြစ်ပါတယ်။ဒီလိုပြင်ဆင်တဲ့အကြံပြုချက်တွေနဲ့ပတ်သက်လို့ကော်မတီစည်းဝေးမှာမဲခွဲဆုံးဖြတ်ရာမှာရခိုင်မျိုးသားပါတီနဲ့တခြားတိုင်းရင်းသားပါတီတွေအကြံပြုချက်တွေထက် NND ကတင်သွင်းထားတဲ့အကြံပြုချက်တွေကိုသာမဲအသာစီးနဲ့အတီးပြုတာဖြစ်လို့အနိုင်ရအင်အားကြီးပါတီသဘောထားသာလွှမ်းမိုးနေပြီးတိုင်းရင်းသားပါတီတွေအနေနဲ့ပြင်ဆင်ခြင်းနဲ့အချက်တွေပြင်လို့မရနိုင်တော့တာကြောင့်နှုတ်ထွက်တာဖြစ်တယ်လို့ ANP ပါတီကဦးအောင်ကျော်စံကပြောပါတယ် proposal တင်ကြတဲ့အထက်မှာသူတို့ proposal ကိုမင်းနဲ့ခွဲလိုက်တဲ့ခါကျသူတို့ proposal ပဲအောင်းနေတာပေါ့အဲကျွန်တော်တို့ကမောင်းတဲ့ခါကျတော့ရှေ့ဆက်လေအောင်းမဲအလားလားမရှိဘူးအဲဒါကြောင့်အခြေခံဥပဒေပြင်ဆင်ရေး45ဦးပူးပေါင်းကော်မတီမှအချိုးကျတွက်ချက်ပါဝင်ခွင့်အရာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်က18ဦးတက်မတော်သား10ဦးကြမ်းခိုင်ဖွံ့ဖြိုးရေးပါတီရခိုင်မျိုးသားပါတီရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ်တို့က2ဦးစီကြမ်းပါတီတွေနဲ့တတိပုဂ္ဂလကိုယ်စားလှယ်2ဦးစီပါဝင်ခွင့်ရတာဖြစ်ပါတယ်ပူပေါင်းကော်မတီစည်းဝေးမှာဆုံးဖြတ်ရမယ့်အကြောင်းအရာတွေကိုအစည်းအဝေးတက်ရောက်တဲ့ကော်မတီဝင်တွေရဲ့ဆန္ဒမဲနဲ့ဆုံးဖြတ်ရမယ်လို့သတ်မှတ်ထားတာပါရခိုင်မျိုးသားပါတီဟာပူပေါင်းကော်မတီမှာအခြေခံဥပဒေပြင်ဆင်မှုအဆိုပြုချက်858ချက်ကိုအကြံပြုတင်သွင်းထားတဲ့ပါတီလည်းဖြစ်ပါတယ် ANP ပါတီကရခိုင်အမတ်2ဦးနှုတ်ထွက်လိုက်တာနဲ့ပတ်သက်လို့ရခိုင်မျိုးသားပါတီကမူဝါဒရေးရာဦးဆောင်ကော်မတီဝင်ဦးဖေတန်းကအခုလိုပြောပါတယ်ဟိုအပြီးနှုတ်ထွက်လိုက်တဲ့ဆိုတဲ့သဘောပေါ့နော်အော်ကျွန်တော်တို့ကနောက်ထပ်လူစားထုတ်เสียရတဲ့အကြောင်းရှိရော။တော့ဘာပြောပြောအော်ဒါကတော့သူ45ကိုကော်မတီကတော့ဆက်ပြီးတော့တွားနေမှာပေါ့။နော်။အော်ဆက်ပြီးတော့တွားနေတဲ့အခါမှာဥပဒေမူကြမ်းလွှတ်တော်တွေရောက်လာခါမှာပဲဥတို့ကအဲဒီအကြံပြုချက်တွေပေါ်မှာထပ်ပြီးတော့ဆွေးနွေးမှာပေါ့။ရသည်ရှိမရသည်ရှိလုံငန်းစဉ်တဲမှာတော့ဟောပါတီကမပါဝင်ပေမဲ့လွှတ်တော်ကိုယ်စားတယောက်နေနေတော့ဆက်ပြီးတော့အဲဒီမှာဆွေးနွေးဖို့ပေါ်လာရင်တော့ကိုမြူသားကြီးကိုပြင်းနေအကျိုးကိုတိုင်းသားအကျိုးအတွက်ဆွေးနွေးဖို့ဆန္ဒရှိပါတယ်နော်ဆွေးနွေးမှာအမျိုးသားညီညွတ်သောဒီမိုကရက်တစ်ပါတီကိုယ်စားလှယ်ဦးစိန်ဝင်းကလည်းပူပေါင်းကော်မတီတွင်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်တဲ့ဥပဒေမူကြမ်းတရက်ပြုစုဖို့ပြင်ဆင်လိုတဲ့အကြံပြုချက်တွေကိုမဲခွဲဆုံးဖြတ်ရမှာလှုပ်ဝက်မဲပေးစနစ်ကျင့်သုံးဖို့တင်ပြခဲ့ပေမယ့်ညင်းပယ်ခံရပြီးလက်ညှိုးထောင်မဲပေးတဲ့စနစ်ကိုကျင့်သုံးခဲ့တဲ့အတွက်မျှတမှုမရှိတာကြောင့်နှုတ်ထွက်ခဲ့တာဖြစ်တယ်လို့ပြောပါတယ်ပါတီရဲ့လွှမ်းမိုးမှုမပါဘဲနဲ့လွှမ်းမိုးမှုမပါဘဲနဲ့အကောင်းဆုံးအစိုးရကိုရွေးချယ်နိုင်အောင်အငယ်အနေနဲ့ဒီဟွာလုတ်ပြီးပါလျှော့ဝဲမဲစနစ်နဲ့လုတ်ပြီးပါဆိုပြီးတော့အငယ်ကဟွာလုတ်တယ်ဒါပေမဲ့လို့မရဘူးဒီဖွဲ့စည်းပုံကိုအကောင်းဆုံးဖြစ်ပေါ်လာအောင်ဆောင်ရွက်ခြင်းတယ်သို့တော့အကောင်းဆုံးဖြစ်ပေါ်မလာဘဲနဲ့လှုပ်ဆောင်သူတွေရဲ့ဒီစီမံခန့်ခွဲအားနည်းမှုကြောင့်ပေါ့လေအဲဒီဖွဲ့စည်းပုံကဒီအင်အားကြီးတစ်ခုရဲ့ပါတီတစ်ခုရဲ့ဖွဲ့စည်းပုံရေးဆွဲသူတို့ဖြစ်တော့မယ်ဆိုတာအငယ်မြင်လိုက်တဲ့အတွက်မတန်နိုင်တော့ဘူးအဲတမိုင်းမှာတော့ကေခံအဖြစ်မခံနိုင်ဘူးဆိုပြီးအငယ်အိုက်စကလုံးသုံးပြီးတော့အငယ်တရားဝင်မဲ့နှုတ်ထွက်စာတင်လိုက်တာပါခြေဦးပြင်ဆင်ရေးပူပေါင်းကော်မတီဥက္ကဋ္ဌဦးထွန်းထွန်းဟိန်ကတော့ဦးစိန်ဝင်းနှုတ်ထွက်စာနဲ့ပတ်သက်လို့ပြည်တော်စုလွှတ်တော်နာယကထံဆက်တင်ပြရမှာဖြစ်တယ်လို့မနေ့ကလွှတ်တော်စီဝေးပြီးမှသတင်းတောက်တွေကိုပြောပါတယ်ဒီနေ့ထပ်မံပြီးရခိုင်အမတ်နှစ်ဦးနှုတ်ထွက်စာတင်တာနဲ့ပတ်သက်လို့မှတ်ချက်ပေးဖို့NND ထိပ်တန်းကောင်းဆောင်တွေလည်းဖြစ်ကော်မတီတာဝန်ရှိသူတွေလည်းဖြစ်တဲ့ဦးထွန်းထွန်းဟိန်ဦးအောင်ကြည်ညွန့်တို့ကို RFA ကဆက်သွယ်မေးမြန်းမှုစ조사ခဲ့ပေမဲ့မေးမြန်းခွင့်မရခဲ့ပါဘူးရခိုင်အမတ်နှစ်ဦးနှုတ်ထွက်လိုက်တာနဲ့ပတ်သက်လို့ရခိုင်မျိုးသားပါတီကလည်းကြေညာချက်တစ်စောင်ဒီနေ့ရက်စွဲနဲ့ထုတ်ပြန်ခဲ့ပါတယ်အဲ့ဒီကြေညာချက်မှာဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီမှအဆိုပြုချက်တွေကိုဆုံးဖြတ်ချက်ချမှတ်တဲ့စနစ်မှာအနိုင်ရအင်အားကြီးပါတီတစ်ခုရဲ့သဘောထားအဆိုပြုချက်တွေကိုသာမဲတာစည်းနဲ့အတီးပြုဆုံးဖြတ်တဲ့စနစ်ဖြစ်နေတဲ့အတွက်ရခိုင်မျိုးသားပါတီနဲ့တကွာတခြားတိုင်းရင်းသားပါတီတွေရဲ့ပြင်ဆင်လိုတဲ့အချက်တွေမှာအတီးပြုဆုံးဖြတ်နိုင်တာမရှိတာကိုတွေ့မြင်လာရကြောင်းဖော်ပြထားပါတယ်
ဖွဲ့စည်းပုံပြင်ဆင်ရေးမှာရခိုင်မျိုးသားပါတီအပါအဝင်တခြားတိုင်းရင်းသားပါတီတွေလိုလာတဲ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအခမ်းအနားမှာပြည်ပြင်းစွာပါဝင်နိုင်မှုအခြေအနေမရှိတော့တဲ့အပြင်ဗဟိုချုပ်ကိုင်မှုစနစ်ကျင့်သုံးပြီးလက်ရှိအာဏာရပါတီရဲ့တည်မြဲရေးကိုသာရည်ရွယ်နေကြောင်းဒါကြောင့်ပြောင်စုလွတ်တော်ဖွဲ့စည်းပုံပြင်ဆင်ရေးပူးပေါင်းကော်မတီမှာရခိုင်မျိုးသားပါတီကိုယ်စားလှယ်နှစ်ဦးဆက်လက်ပါဝင်နေဖို့မလိုအပ်တော့ကြောင်းရခိုင်မျိုးသားပါတီအနေနဲ့ဆုံးဖြတ်ခဲ့ကြပြီးကိုယ်စားလှယ်နှစ်ဦးပါဝင်နေတာကိုပယ်ဖြတ်ကြောင်းပါဝင်ပါတယ်ရှင်။ကျွန်မသက်စုအောင်ပါ